Lava. ကျွန်တော်တို့ဒီတစ်ခါမှာတော့ Buddhism in a nutshell ဆိုတဲ့စာအုပ်ရဲ့ chapter 3ကိုရောက်လာခဲ့ပါပြီ။အဲ့တော့ chapter 3ကတော့ဘာအကြောင်းလဲဆိုရင် is it a religion ဒါကဘာသာရေးလားပေါ့။ဒီညမှာ itra က Buddhism ကိုပြောချင်တာပေါ့။အဲ့တော့ is Buddhism a religion လို့သူပြောချင်တာ။အဲ့တော့ဗုဒ္ဓဘာသာဆိုတာကဘာသာရေးလားပေါ့။အဲ့ဒီအကြောင်းအရာစိတ်ဝင်စားစရာကောင်းတယ်။ဒီမှာခင်မိတဲ့အတွေးခေါ်တွေအများကြီးကိုတွေ့ရပါလိမ့်မယ်ခင်မိတယ်ဆိုပေမဲ့လည်းပဲကိုယ်စိတ်တိုင်းဒါလောက်ထားတော့မဟုတ်ဘူးဒီဗုဒ္ဓမြတ်စွာဟောခဲ့တဲ့အတိုင်းအဲ့ဒီအတိုင်းကိုကအတွေးခေါ်တွေကခင်မိစမ်းသစ်နေတဲ့ဥစ္စာတွေကိုတွေ့နိုင်တာပေါ့သူပြောတဲ့ဥစ္စာတွေဖတ်ကြည့်အောင် It is neither a religion in the sense in which that what is commonly understood for it is not a system of faith and worship or in any allegiance to a supernatural being it is neither a religion အဲ့ဒါကဘာသာရေးမဟုတ် religion မဟုတ်ဘယ်လိုမျိုးနဲ့လဲဆိုတော့ in the sense ဆိုတာဒီနေရာမှာအတိပ္ပယ်နဲ့လို့ပြောတာအဲ့တော့ဘယ်လိုအတိပ္ပယ်နဲ့လဲဆိုတော့ in which that what is commonly understood ဒီစကားလုံးကိုအများစုနားလည်နေတယ်လို့မျိုးပေါ့နော်ဒီစကားလုံးကိုနားလည်နေကြတယ်လို့မျိုးအတိပ္ပယ်နဲ့ဆိုတော့ religion တော့မဟုတ်အဲ့ religion ဆိုတာဘာလဲကိုးကွယ်ယုံကြည်တာပေါ့နော်အဲ့တော့ခုပမာတခါလေတစုံတူဥပမာကိုကနေကိုးကွယ်မယ်ကိုနှစ်မြို့ယုံကြည်မယ်ဒီလိုမျိုးရှိမှဆိုရင်ဒါ religion လို့သိထားကြတယ်အဲ့ဒီအတိပ္ပယ်နဲ့ဆိုရင်တော့ဒါဗုဒ္ဓဘာသာက religion မဟုတ်ဘာဖြစ်လို့လဲ for it is not a system of faith and worship or in any allegiance to a supernatural being အဲ့တော့ a system of faith and worship ဆိုယုံကြည်ပြီးတော့ကိုးကွယ်တဲ့စနစ်အဲ့ဒါမဟုတ်ဘလို့ယုံကြည်ပြီးတော့ကိုးကွယ်တာလဲဆိုတော့ ON ဆိုတာအရင်ခံတာပေါ့နော် ON any allegiance ဆိုတာသစ္စာခံတာ ON any allegiance to a supernatural being ဒီတဘာဝလွန်လူသားတယောက်ပေါ့နော်အဲ့တော့စွမ်းအားတွေအနာနာရှိနေတဲ့သူအဲ့လိုမျိုးတဘာဝလွန်လူသားတယောက်ကိုကနေပြီးတော့သစ္စာခံတဲ့အပေါ်မှာအရင်ခံနေအဲ့ဒီယုံကြည်မှုတွေကိုးကွယ်မှုတွေဒါမျိုးတွေမဟုတ် Buddhism does not demand blind faith from its adherents demand ဆိုတာကတောင်းဆိုတာ does not demand ရင်မတောင်းဆိုပေါ့အဲ့တော့ Buddhism does not demand ဗုဒ္ဓဘာသာကနေပြီးတော့မတောင်းဆိုဘာတွေကိုလဲဆိုတော့ blind faith မြက်ကင်းယုံကြည်မှုပေါ့မစင်သားမစင်ကြမဲ့နဲ့တခါပြောသမျှသူတို့ယုံလိုက်တဲ့ဥစ္စာမျိုးကို blind faith လို့ခေါ်တယ်မြက်ကင်းယုံကြည်မှုအဲ့တော့ Buddhism does not demand blind faith from its adherents ဆိုတာကထောက်ခံတဲ့သူတွေနောက်လိုက်တွေဒါတွေကို adherents လို့ခေါ်တယ်သူ့ကိုထောက်ခံတဲ့သူဒီဘာသာတရားကိုယုံကြည်ကိုးကွယ်တဲ့သူတွေအဲ့ဒီလူတွေစီကနေပြီးတော့မက်ကန်းယုံကြည်မှုကိုမတောင်းဆို blind faith ကိုမတောင်းဆို here mere belief is dethroned and is substituted by a confidence based on knowledge which in Pali is known as Sada here ဆိုဒီနေရာမှာ mere belief ယုံကြည်တာမျိုးတက်တက်ပေါ့နော်ယုံကြည်မှုတက်တက်က is dethroned သူ့ကိုနမ်းချလိုက်တယ်ဒါဆိုရင်ယုံကြည်မှုတက်တက်ကိုဦးစားမပေးတော့ဘူးသူ့ကိုဖယ်ရှားလိုက်တာပေါ့နော် dethrone လုပ်လိုက်တယ် and is substituted by confidence ပြီးတော့ကိုယ့်ရဲ့ယုံကြည်မှုနဲ့အစားထိုးလိုက်တယ်ဘယ်လိုယုံကြည်မှုလဲဆိုရင် based on knowledge ဒီအသိပညာပေါ်မှာပေါ့နော်ပညာပေါ်မှာအခြေခံတဲ့ယုံကြည်မှုနဲ့သူ့ကိုအစားထိုးလိုက်တယ်အဲ့တော့ပညာပေါ်မှာအခြေခံတဲ့ယုံကြည်မှု confidence based on knowledge ကို which in Pali is known as Sara အဲ့တော့ပါဠိဘာသာစကားမှာဆိုတော့တတ္ထာတရားပေါ့နော်ဒီအဲ့လိုမျိုးနဲ့ယုံကြည်မှုတသက် mere belief ကိုအစားထိုးလိုက်ပါတယ် The confidence placed by a follower on the Buddha is like that of a sick person on a noted physician or a student in his teacher but the confidence placed by a follower on the Buddha ဒီထိရတာ subject တွေဗုဒ္ဓမြတ်စွာဘုံမှာသူ့ရဲ့နောက်လိုက်ပေါ့နော်သူ့ရဲ့တပည့်တာဝကတယောက်ကနေထားတဲ့ယုံကြည်မှုက is like that of a sick person on a noted physician ဒီနာမကျန်းဖြစ်နေတဲ့သူတယောက်နေမကောင်းတဲ့သူတယောက်ကထင်ရှားတဲ့သမားတော်တယောက်ပေါ်မှာထားတဲ့ယုံကြည်မှုမျိုးနဲ့တူတယ် or အဲ့လိုမှမဟုတ်ရင် a student in his teacher ကျောင်းသားတယောက်ကသူ့ရဲ့ဆရာပေါ်မှာထားတဲ့ယုံကြည်မှုမျိုးနဲ့တူပါတယ်
a Buddhist seeks refuge in the Buddha because it was he who discovered the path of deliverance. Seeks refuge ခိုးလုံရရှာတယ်ကိုးကွယ်တဲ့ seek တဲ့ဒီလိုမျိုးပြောတာပေါ့နော်အဲ့တော့ a Buddhist seeks refuge in the Buddha ဗုဒ္ဓဘာသာဝင်တယောက်ကဒီဗုဒ္ဓမြတ်စွာကို seek တယ်ဘာလို့ seek လဲဆိုတော့ because it was he who discovered the path of deliverance the path of deliverance ဒီလွတ်မြောက်ခြင်းလမ်းပေါ့နော်လွတ်မြောက်ရကိုသွားတဲ့လမ်းအဲ့ဒါကိုရှာဖွေတွေ့ရှိခဲ့တဲ့သူမို့လို့သူ့ကို seek ကိုးကွယ်တာဖြစ်ပါတယ်နော်ဒါဆိုရင်ဒီလိုမျိုး secret ကိုရဆိုတော့ a Buddhist does not seek refuge in the Buddha with the hope that he will be saved by his personal purification ဘာလို့ဖြတ်ပြီးပြောမယ် a Buddhist does not seek refuge in the Buddha ဗုဒ္ဓဘာသာဝင်တယောက်ကမြတ်ဗုဒ္ဓဘောမှာ secret ကိုးကွယ်တာမျိုးမဟုတ်ဘာနဲ့လဲဆိုတော့ with the hope ဆိုမျှော်လင့်ချက်နဲ့ဒီလိုမျှော်လင့်ချက်နဲ့ secret ကိုးကွယ်တာမဟုတ်ဘူးဘယ်လိုမျှော်လင့်ချက်လဲဆိုတော့ that he will be saved by his personal purification သူ့ရဲ့ပုဂ္ဂလိကပေါ့နော်တန့်စင်မှုအဲ့ဒါနဲ့သူ့ကိုကယ်တင်ပေးလိမ့်မယ်ဆိုတဲ့မျှော်လင့်ချက်နဲ့ကိုးကွယ်တာမဟုတ် The Buddha gives no such guarantee ဗုဒ္ဓမြတ်စွာကလည်းအဲ့လိုမျိုးအာမခံချက်တွေမပေးဘူးနော်ဒါဆိုရင်ကိုယ့်ကိုကြိုက်တဲ့အပြစ်လို့ငါတန့်စင်စီဆိုတာနဲ့တန့်စင်သွားမယ်နော်ငါအပြစ်ကင်းစီဆိုတာနဲ့အပြစ်ကင်းသွားမယ်ဒါလိုမျိုးအာမခံချက်တွေမပေးဘူးIt is not within the power of a Buddha to wash away the impurities of others. Right? It is not within the power of a Buddha. Buddha မြတ်စွာရဲ့စွမ်းအားအတွင်းမှာလည်းမရှိ။ဘာလို့လဲ to wash away the impurities of others. တခြားသူတွေရဲ့အညစ်အကြေးကိုတခါလေစီးကြောပလိုက်ဖို့ဆိုတာလေဒါဗုဒ္ဓဖရာကြီးစွမ်းဆောင်နိုင်တဲ့ဥစ္စာမဟုတ်။ One could neither purify nor defile another. တစုံတစ်ယောက်ကသူများကိုတန့်စင်အောင်လည်းမလုပ်ပြီးနိုင်ဘူး။ညဉ့်ညမ်းအောင်လည်းမလုပ်နိုင်ပါဘူး။ Buddha as teacher instructs us that we ourselves are directly responsible for our purification. The Buddha as teacher ဆရာတယောက်အနေနဲ့ဆိုရင်တော့ဗုဒ္ဓမြတ်စွာက instructs us တို့တွေကိုလမ်းညွှန်ပေးတယ် that we ourselves are directly responsible for our purification တို့တွေကိုယ်တိုင်ကိုယ့်ရဲ့တန့်စင်မှုအတွက်တိုက်ရိုက်တာဝန်ရှိတာဖြစ်ပါတယ်သူများကကိုယ့်အတွက်တာဝန်ရှိတာမဟုတ်ဘူးကိုယ့်အတွက်ကိုယ်ပဲတာဝန်ရှိတာပါ Although a Buddhist seeks refuge in a Buddha he does not make any self-surrender or although a Buddhist seeks refuge in a Buddha ဗုဒ္ဓဘာသာဝင်တယောက်ကဒီဗုဒ္ဓမြတ်စွာဘုရားမှာကိုးကွယ်ပေမဲ့ he does not make any self surrender ကိုအငြင်းခံမှုတွေဒါလို့ဆရာမလို့ nor does a Buddhist sacrifice his own wisdom of thought by becoming a follower of the Buddha အဲ့တော့သူကနောက်ထပ်အငြင်းတစ်ခုပြောတဲ့အခါကျတော့ nor နဲ့ထည့်ပြောထားတယ်nor နဲ့သုံးတဲ့အခါကျတော့နောက်က does သုံးတာပေါ့နော် nor does a Buddhist sacrifice his freedom of thought သူ့ရဲ့လိလက်စွာတွေးခေါ်ခွင့်ပေါ့ his freedom of thought အဲ့ဒါကိုလည်းစွန့်လွတ်လိုက်เสียမလို့ by becoming a follower of the Buddha ဆိုရင်ဒီဗုဒ္ဓမြတ်စွာရဲ့တပည့်နောက်လိုက်တယောက်ဖြစ်လာခြင်းဖြင့်သူ့ရဲ့လွတ်လပ်စွာတွေးခေါ်မှုကိုစွန့်လွတ်လိုက်เสียလည်းမလို့တွေးခေါ်နိုင်တယ် He can exercise his own free will and develop his knowledge even to the extent of becoming a Buddha himself. He can exercise ဆိုတာလက်တွေ့လုပ်တာကျင့်သုံးနိုင်တာပေါ့နော် his own free will ဆိုသူ့ရဲ့လွတ်လပ်တဲ့အဲ့ဒီစိတ်ပေါ့အတွေးခေါ်ပေါ့ဒါမျိုးတွေကိုသူကျင့်သုံးနိုင်တယ် and develop his knowledge ပြီးတော့သူ့ရဲ့ပညာပေါ့အဲ့ဒါကိုလည်းသူကတိုးတက်အောင်လုပ်နိုင်တယ်ဘယ်အထိလုပ်နိုင်တယ်လဲဆိုတော့ even to the extent of becoming a Buddha himself သူကိုယ်တိုင်ဗုဒ္ဓမြတ်စွာတရားဖြစ်လာတဲ့အထိပေါ့နော်တပါးဖြစ်လာတဲ့အထိအဲ့ဒီအတိုင်းအတာအထိတောင်မှသူ့ရဲ့ပညာကိုတိုးတက်အောင်လုပ်လို့ရပါတယ်အကန့်အသတ်မရှိဘူးနော်The starting point of Buddhism is reasoning or understanding, or in other words, samadhi. The starting point is of Buddhism is reasoning or understanding. Reasoning. Reasoning or understanding knowledge ပေါ့နော်ဒါအစာပြုပြီးတဲ့ဥစ္စာဖြစ်တယ် or in other words တခြားနည်းအဖြစ်ပြောမယ်ဆိုတော့သမာဓိဋ္ဌိပေါ့နော်ဒီလိုမျိုးခေါ်ပါတယ်အင်္ဂလိပ်လိုပြောမယ်ဆိုတော့ reasoning or understanding ဒါက
the starting point of Buddhism မှာ ဗုဒ္ဓဘာသာရဲ့အစာပြုပြီးတဲ့အမှတ်ဖြစ်ပါတယ်အစာပြုပြီးတဲ့အချက်ဖြစ်ပါတယ် To the seekers of truth the Buddha says အမှန်တရားကိုရှာဖွေတဲ့သူတွေကိုဗုဒ္ဓမြတ်စွာပြောတော်မူတယ်မိန့်ကြားတော်မူတယ်ဘာလဲဆိုတော့ do not accept anything on mere hearsay that is thinking that has we heard it for a long time or do not accept anything on mere hearsay hearsay ဆိုတာကတဆင့်စကားပေါ့do not accept anything ဆိုရင်ဘာမှလက်မခံနဲ့ on mere hearsay တဆင့်စကားကြားရုံများနဲ့ဘယ်ဟာမှလက်မခံနိုင်နဲ့ that is ဆိုလိုတာက thinking that this have we heard it for a long time ဒါကိုတို့ကြားခဲ့တာအချိန်ကြာပါပြီဒါကြောင့်မို့ဒီလိုတဆင့်စကားပြန်ကြားလိုက်တဲ့အခါမှာမှန်မယ်ပေါ့နော်ဒီလိုမျိုးလက်မခံနဲ့ do not accept anything by mere tradition that is thinking that it has been handed down through many generations do not accept anything by mere tradition ဆိုဒီအစင်အလာတက်နဲ့လေလက်မခံနဲ့ဒီလိုမျိုးအစင်လာရှိတယ်ရိုးရာရှိတယ်ဆိုပြီးတော့လည်းပဲလက်မခံနဲ့ဆိုလိုတာက that is thinking that it has been handed down to many generations မျိုးဆက်တွေများစွာကိုလက်ဆင့်ကမ်းလာခဲ့တယ်เนาะအဲ့လိုမျိုးတွေးပြီးတော့သူရဲ့ရိုးရာအစင်လာတက်နဲ့လေလက်မခံနဲ့ဆိုလိုတာကဒီအချက်ကတော့မျိုးစင်ဆက်လိုက်လက်ဆင့်ကမ်းလာတာကြာလာပြီရိုးရာဖြစ်နေတဲ့အစင်လာဖြစ်နေဒီကြောင့်မို့ဒီဥစ္စာတွေကမှန်ပါပဲဆိုပြီးတော့အဲ့လိုမျိုးအချက်တစ်ခုတည်းနဲ့လေလက်မခံနိုင်နဲ့ Do not accept anything on account of mere rumors that is by believing what others say without any investigation do not accept anything ဆိုဘာမှလက်မခံနဲ့ on account of အကြောင်းကြောင့်လို့အဓိပ္ပာယ်ရon account of mere rumors အဲ့တော့ကောလာဟာလာတွေပြောကြတယ်အများစုတွေပြောနေကြတယ်ပေါ့နော်အဲ့ဒီအကြောင်းကြောင့်မလို့လေလက်မခံနိုင်နဲ့ဆိုတော့က that is by believing what others say without any investigation ဘာမှမစူးစမ်းထားဘဲနဲ့တခြားသူတွေပြောတဲ့နော်ဥစ္စာကိုယုံလိုက်တာမျိုးဒါမျိုးတွေမလုပ်နဲ့နောက်က do not accept anything just because it accords with your scriptures or do not accept anything ဆိုဘာမှလက်မခံနိုင်နဲ့ဘာလဲဆိုတော့ just because it accords with your scriptures ကိုယ့်ရဲ့ကျမ်းစာတွေနဲ့ပေါ့နော်အမှဝေဒကျမ်းစာတွေတခြားကျမ်းစာတွေဒါမျိုးတွေနဲ့ကိုက်ညီတယ်ဆိုပြီးတော့လည်းလက်မခံနိုင်နဲ့အောင် do not accept anything by mere suppositions supposition ဆိုတာစိတ်မှန်းတက်တက်ပေါ့ကိုကမှန်းဆလိုက်ပြီးတော့အော်ဒါတွေကမှန်မှာပဲဆိုပြီးတော့အဲ့လိုမျိုးလည်းလက်မခံနိုင်နဲ့အောင် do not accept anything by mere inference ဆိုတာရည်ညွှန်းတာပေါ့ကိုမှရှိထားတဲ့အချက်ကလေးနဲ့တခါတည်းအဲ့ဒါလေးတွေကိုကိုကနေပြီးတော့ရည်ညွှန်းချက်ကောက်ချက်ပေါ့အဲ့တော့ကိုတီးထားတဲ့အချက်ကလေးတွေကိုမှရှိတဲ့အချက်ကလေးနဲ့ကောက်ချက်ချလိုက်ပြီးတော့အော်ဒါကိုတော့လက်ခံနိုင်မယ်ဆိုတာမျိုးတွေမလုပ်နဲ့ do not accept anything by mere inference now do not accept anything by merely considering the reasons အကြောင်းရင်းတွေကိုစဉ်းစားလိုက်ရုံတက်တက်နဲ့လေဘယ်ဟာမှလက်မခံနဲ့ဒါတော့ဒီလိုအကြောင်းရင်းတွေရှိမှပဲဆိုအကြောင်းရင်းတွေကိုကိုလိုက်စဉ်းစားလိုက်တယ်ပြီးတော့ဒါမျိုးလက်ခံနိုင်မယ်ဆိုတာမျိုးတွေမလုပ်နဲ့Do not accept anything merely because it agrees with your preconceived notions. Do not accept anything ဆိုဘာမှလက်မခံနိုင်နဲ့ merely because it agrees with your preconceived notions. ကိုကြိုတင်ထင်မြင်ယူဆထားတဲ့အယူအဆတွေပေါ့ဒါရင်းနဲ့ကိုက်ညီတယ်ဆိုပြီးတော့လေလက်မခံနိုင်နဲ့ပြီးတော့ do not accept anything merely because it seems acceptable. That is, thinking that as the speaker seems to be a good person, his words should be accepted. But do not accept anything merely because it seems acceptable. Let think can type the look go. Let think can type the pongus and poyo mianele lemakanine. Sururaga thinking that as the speaker seems to be a good person. Pure duga lugon tia pono lu chinure tia lu lisa tia damuri pimawa. Elemu lugon tia pite pongs and pore kajaro. His words should be accepted. To ye sagari go no. Let think can then subio goa elo timio. Let them kind of agree, Malone. Peter, do not accept anything thinking that the ascetic is respected by us, therefore it is tried to accept his word. Do not accept anything so Bauma Lamakanani. Palazra, thinking that the ascetic is respected by us. The ascetics are tired by the pianos and a chuchan chinshia to the walk. Not handy by the power now. To Dorigan of your Lisa to Chamalu, no. အဲ့လိုလေးစားရဲဆိုပြီးတော့တွေးပြီးတော့
လက်မခံလိုက်နဲ့ဆိုလိုတာက therefore it is try to accept his words သူ့ကိုလေးစားတဲ့အတွက်ကြောင့်မလို့သူ့ရဲ့စကားကိုလက်သင့်ခံတဲ့ဥစ္စာမှန်တယ်ပေါ့နော်ဒီလိုမျိုးတွေနဲ့လက်မခံနဲ့အဲ့တော့ဒီလိုမျိုးတွေလက်မခံအောင်ဆိုရင်ဘာလို့ရမလဲ but when you know for yourselves these things are immoral these things are blameworthy these things are censured by the wise these things when performed and undertaken can lead to ruin and sorrow then indeed do you reject them ဒါဒီအဲ့တော့အရေးကြီးတဲ့အချက်အဲ့တော့ဟိုအရှိမပြောခဲ့သမျှဥစ္စာတွေအတောင်ကိုရမ်းပြီးတော့လက်မခံနဲ့အောင် but when you know for yourselves ဒါနဲ့ကိုယ်တိုင်သိတဲ့အခါမှာဘာသိတဲ့အခါမှာလဲ these things are immoral ဒါတွေကအကျင့်ပြတဲ့ဒုစရိုက်တရားဖြစ်တယ်ပေါ့နော်ကိုချင်းတရားရင်းနဲ့မကိုက်ညီဘူး these things are blameworthy ဒီအရာတွေကအပြစ်တင်ထိုက်တယ်ပြင်မကင်းတဲ့အတွက်ကြောင့်မလို့အပြစ်တင်ထိုက်တယ် these things are censured by the wise အဲ့တော့ censured ကပြင်းထန်စွာဝေဖန်တာပြစ်တင်တာပေါ့ပြစ်တင်လို့မှတ်လိုက်မယ်။ these things are censured by the wise ပညာရှိတွေကဒါတွေကိုပြစ်တင်ရှုံချကြတယ်။ these things when performed and undertaken conduce to ruin and sorrow ဒီအရာတွေကကိုကလှုပ်ဆောင်လိုက်တဲ့အခါမှာ performed and undertaken လှုပ်ဆောင်လိုက်တဲ့အခါမှာပျက်စီးမှုတွေနော်နောက်တစ်ခုကဒီဝမ်းနဲ့ပူဆွေးမှုတွေဒါမျိုးတွေကိုဖြစ်စီတယ်လို့ကိုကနေပြီးတော့ကိုယ်တိုင်သိတဲ့အခါမှာ then indeed do you reject them ဒါတွေကိုဆုံးဖြတ်ပါအဲ့တော့သူများပြောသမျှနော်ကျမ်းစာတွေနဲ့ကိုက်ညီသမျှအစင်လာဖြစ်သမျှအဲ့လိုမျိုးတွေနဲ့လက်မခံပါနဲ့ဒါတွေက immoral ဖြစ်နေမယ် blameworthy ဖြစ်နေမယ်နောက်တစ်ခုက censured by the wise ဖြစ်နေမယ်နော်နောက်ပြီးတော့လှုပ်ဆောင်လိုက်တဲ့အခါမှာ conduce to ruin and sorrow ဖြစ်နေမယ်ဆိုရင်အဲ့ဒါတွေပယ်စွန့်လိုက်ပါအစင်အလာတွေတခြားသူတွေပြောတာတွေကျမ်းစာတွေကိုက်ညီတာတွေမစင်စားနဲ့ဒါတွေပယ် when you know for yourselves these things are moral these things are blameless these things are preached by the wise these things when performed and undertaken conduce to well-being and happiness then do you live acting accordingly ခုနကရှောင်ရင်ပေါ့ဒီခါကျတော့ရှောင်ရင်ပြောမယ် when you know for yourselves သင်ကိုယ်တိုင်သိတဲ့အခါမှာဘာသိတဲ့အခါမှာလဲ these things are moral ဒီဥစ္စာတွေကကိုကျင့်တရားနဲ့ကိုက်ညီရဲ့ these things are blameless ဒီဥစ္စာတွေကအပြစ်တင်စရာမရှိဘူးပေါ့နော်အပြစ်တင်ထိုက်ဘူး now these things are preached by the wise ပညာရှိသူတော်ကောင်းတွေကလည်းဒါတွေကိုချီးကျူးတယ် these things when performed and undertaken ဒီအရာတွေကကိုလှုပ်ဆောင်လိုက်တဲ့အခါမှာ conduce to well-being and happiness ကောင်းကျိုးချမ်းသာတွေပျော်ရွှင်မှုတွေဒါတွေကိုဖြစ်ပေါ်စေတယ်ဆိုရင်တော့ then do you live acting accordingly ဒါနဲ့လက်ရောညီတွေပြုမှုပြီးတော့နေထိုင်ပါဒါဆိုရင်ဘယ်တော့တောင်လက်တွေ့ချလိုက်ပြီးတော့ကိုတွေကိုခွဲခြမ်းစိတ်ပြပေးနိုင်တဲ့အရာလဲစဉ်းစားကြည့်ပါပြောသမျှမယုံနဲ့နော်အဲ့တော့ကိုယ်တိုင်စဉ်းစားပါကိုယ်တိုင်ဆုံးဖြတ်ပါဒါတွေကကိုကျင့်တရားနဲ့ကိုက်ညီရလားပြစ်ကင်းရလားပညာရှိတွေချီးမွမ်းရလားကောင်းကျိုးတွေဖြစ်ထွန်းစေရလားဒီပုံမှာမူတည်ပြီးတော့ဒီအချက်တွေကိုကိုကနေပြီးတော့လက်ခံမှာသို့မဟုတ်ပယ်ဆော့မှာဒါလေးတွေကိုလုပ်ရမယ်အဲ့တော့ဟိုးလွန်ခဲ့တဲ့နှစ်ပေါင်း2500ကျော်ကလေးကနော်2600လောက်ကလေးကဟောကြားခဲ့တဲ့ဥစ္စာကြီးကဒီနေ့ခေတ်ထိဘယ်လောက်တောင်မှလက်တွေ့ကြသလဲဘယ်လောက်တောင်မှခင်မီစမ်းတင်နေတယ်ဆိုတာမြင်ရတယ်အခုဒီနေ့ဒီသတင်းအချက်လက်တွေအများကြီးပြည့်စုံနေတဲ့ကာလပေါ့နော်သတင်းအချက်လက်တွေကလိုတာထက်ပိုပြီးတော့များနေတဲ့ကာလတွေမှာတစ်ဖက်ကပြန်ကြည့်မယ်ဆိုရင်ခနောက်ပြန်ဆွဲနေတဲ့အတွေ့ခေါ်အယူဆတွေရှိနေတဲ့အချိန်မှာဟိုလွန်ခဲ့တဲ့နှစ်ပေါင်း2600လောက်ကဟောကြားခဲ့တဲ့ဒီတရားတွေကဒီနေ့ခေတ်ထိလည်းကိုက်ညီနေအောင်တွေ့မယ်ဘယ်လောက်ထိခင်မီစမ်းတင်နေအောင်လည်းမြင်နိုင်နေမယ်အဲ့တော့ဒါတွေကိုသိုံနဲ့မကောက်ကိုကနေပြီးတော့လက်တွေ့ကျင့်သုံးဖို့အတွက်လည်းပဲလိုင်းနာစေခြင်းနဲ့တစ်ဖက်ကလည်းပဲအင်္ဂလိပ်စာလေးလည်းရမယ်ပေါ့နော်အဲ့တော့တစ်ချက်ကိုနှစ်ချက်ပြအကျိုးကျေးဇူးရနိုင်ပါတယ်လေ့လာကြည့်ပါဦး